bite ga ne uwe uwe ne obi twa la de ywe de ga mi lo be a phit kin ne tu le a phyu de a ywe yaw la do sa chou sa bu su le pu le mi ba de phit se chin ne san na de ne ma tu de lu ne ma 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 so ma ra de thu ma ta ya chaung ka sa de a lut chak ka sa mu ba twa phyu le pok ka ma a sin ti ne ya patama go yu me hey sa ne so no ne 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 de patama lo lu ne le a sin ne de khe le pu so ge lu ji de ga chou che de phit de lo myo ne de chou ka mu ye se de nyi de chou ka bwa ma chip be lo lo de a myet pyan nat de go ye ku bu thu myet the go po de ဆုံးမဘူးကစိတ်ကပြုတ်ကြတာဗျာခရစ်ယာန်လားမွတ်စလင်လားတချို့ကဗုဒ္ဓဘာသာဘာဖြစ်ဖြစ်ကျိုးဆွဲရကားရဲ့ရုပ်ပေါ်တာတာကနေမိကုမိကုပ်ွယ်လို့ဆွမ်းစားတွေထုတ်ပြပါကွာ come on မောင်တိုင်းတွေပြီလေပြေတွေလမ်းမဲအစုံများပြီကန်ကန်ချင်းတို့ရောင်းလမ်းမဲဒီလောကရဲ့များကိုရင်ဆိုင်ကြဖြာရင်အတင်းထားပါတကယ်ကိုလောကကြီးကမတရားတာသိတယ်တပါဝပဲလေလူတွေတိုင်းလဲကိုယ်ပေါ်မကောင်းနိုင်ဘူးတပင်းမဲလေအနာကများတဲ့တောက်ပါခြင်းတွေရှိတယ်အမောင်တိတ်ဆုံးမှရောင်လေလေရမနေနေကွာကောင်းငင်ကြီးလေအမြဲတမ်းလေးမပြားနိုင်ဘူးခွေတညူရဲအောင်လုံးမောင်မဲတဲ့အခိုင်ရှိမှာပဲဘဝမလေးခွေအနေမြင်တွေကြောင့်မလေးမစားဆက်ဆံပြီးကိုထက်တာတဲ့လူတွေရှေ့ရောက်ရင်မျက်နှာချုပ်သွေးပြအတလူခလေးကလာစိတ်ဒီမမွေးဖွာဖို့မတင်ပေးလိုက်ဘူးလားမင်းတက်လာတဲ့တက်ကတူလေးကစိတ်ဆိုးရင်ဒေါသကတန်ဖို့အမြင့်ဆုံးပါလေတစ်ဖက်သားကိုရုပ်မှောင်အချံကိုအရင်ထောက်တာတဲ့ခေါင်းကြီးလေးထမစင်စားပဲရန်လို့ရရှုံးပါပဲသူမကောင်းလဲကိုပြန်ကောင်းပေးလိုက်မှန်လို့မချင်တော့ပါလေကဲပြောရတာလဲအပေါက်တယ်ဖြေသမ်းမအောင်အခါ60လောက်ဘဝမှာအသက်ရှင်တန်နေတာဘာကြောင့်လဲအလိုအချင်တင်မေးသမ ्या ကိုအပြည့်အရင်ပေးသွားပြီးတန်ဖို့ရှိတော့နေပါမသိခင်လေးခဏယက်မောင်တိုင်းတွေပြီ